ဒီကနေ့ဆွေးနွေးပွဲကိုရှမ်းဖွဲ့စည်းဘက်ကကောတိုင်းနဲ့တအံ့ဖွဲ့ကတအံ့ကြောင်းသားနဲ့လူငယ်ဖွဲ့ TSYU လူငယ်ဖွဲ့တို့ပူးပေါင်းပြီးအဆင့်6ဆင့်ပါတဲ့သဘောတူညီချက်တွေအရပြည်လုတာဖြစ်ပါတယ်။ဒါပေမဲ့ဒီနေ့ပွဲမှာထူးခြားချက်အနေနဲ့တအံ့ဘက်ကတက်ရောက်လာတာမရှိခဲ့ပါဘူး။ဒီလိုမတက်ရောက်လာတဲ့အပေါ်မှာတော့ကောတိုင်းအဖွဲ့ကဒါရိုက်တာဆိုင်းဖုန်ကောင်ကအခုလိုပြောပါတယ်။အဓိကအဖြစ် TSYU အနေနဲ့ကသူတို့မြင်တာဒီပေါ့နော်ကျွန်တော်တို့ရဲ့အစဉ်ခံစားဟာဒီဘက်လိုက်မှုရှိတယ်လို့သူတို့အဲ့လိုယူဆတယ်ပေါ့နော်ဒါကြောင့်မလို့ဒါမှမဟုတ်မတက်ရောက်နိုင်ခြင်းကိစ္စဟာဘာကိစ္စရဲ့လို့တော့တရားဝင်တော့ကျွန်တော်စီအကြောင်းပြန်တာတော့မရှိပါဘူးဒီသူတည်တနာတွေကစက်တင်ပူပေါင်းခဲ့တဲ့တအန်းကျောင်းသားနဲ့လူငယ်အဖွဲ့ကိုဆက်သွယ်မြင်ရတာမှာတော့ဒီနေ့ထုတ်ဝေတဲ့စာရန်ဟာတအန်းနဲ့ရှမ်းကျင်းကျန်းစွာအတူရှင်တွဲနေထိုင်ရေးအတွက်အထောက်ပံ့မပြုနိုင်တဲ့အတွက်သူတို့အနေနဲ့ဒီနေ့အခမ်းအနားကိုမတက်ရောက်ရတာဖြစ်တယ်လို့တအန်းကျောင်းသားနဲ့လူငယ်အဖွဲ့ကကိုစရက်ကအခုလိုပြောပါဗျာဒီစာအုပ်ကကျွန်တော်တို့မှန်းထားတဲ့ဒီရင်ပန်းချက်ကျွန်တော်တို့မှန်းထားတဲ့ရွယ်ချက်အတိုင်းဖြစ်မလာဘူးဖြစ်မလာဘူးဆိုတာကခဏကဥပမာလူထုကမှဒီပို့ပြီးတော့မှတင်းမာမှုတွေဖြစ်စေတဲ့ဟိုသကလုံးတွေဖြစ်စေတဲ့ဟိုဖြစ်စဉ်မျိုးတွေကျွန်တော်တို့ဟိုစာအုပ်ထဲမှာမရေးဖို့ဆိုပြီးတော့ဟိုအဲ့လိုဟိုသဘောတူထားတာတော့ရှိတယ်ဒါပေမဲ့ဟိုစာအုပ်လည်းတကယ်ထွက်တဲ့အခါကျတော့အဲ့ဒီစာအုပ်ထဲမှာပါတဲ့အချက်လက်တော်တော်များများကနည်းနည်းပိုပြီးတော့မှဒီပဋိပက္ခတွေဟိုဖြစ်စီတယ်ပြဿနာတွေဖြစ်စီတယ်အမျိုးတွေတော့ဟိုစိုးရိမ်ကြတယ်ရှိတယ်ပေါ့နော်ရှမ်းနဲ့တန်းအဖွဲ့တွေရဲ့ကြေးရွာတွေလိုက်သူတည်တနာပြုချက်အရစစ်ပွဲဖြစ်တဲ့ဒေသတွေမှာနှစ်ဖက်လက်နက်ကိုင်တွေကဒေသခံတွေကိုဖမ်းဆီးတာတပ်ဖြတ်တာနေအိမ်တွေကိုမိရှို့တာလူသစ်စုဆောင်းတာစတဲ့အချက်တွေကြောင့်လူမျိုးတစ်မျိုးနဲ့တစ်မျိုးစိတ်ဝမ်းကွဲမှုပုံမဖြစ်ပေါ်လာစေပြီးပူးပေါင်းပါဝင်မှုအားနည်းလာတာကိုတွေးရှိရတယ်လို့ဆိုပါတယ်ဒီအတွက်ပြိပခါတွေကိုရှော့ချဖို့ရရှိလာတဲ့တွေးရှိချက်တွေကိုလက်နက်ကိုင်အဖွဲ့တွေဖြစ်တဲ့တအန်းလွတ်မြောက်ရေးအဖွဲ့ TNN နေရှမ်းပြည်ပြန်လည်ထူထောင်ရေးကောင်စီရှမ်းပြည်တပ်မတော် RCSS SSA ရှမ်းပြည်တိုးတက်ရေးပါတီ SSPP SSA တပ်ဖွဲ့တွေကိုပေးပို့ထားတာမှာရှမ်းပြည်တိုးတက်ရေးပါတီ SSPP SSA အဖွဲ့ကပဲသဘောထားမှတ်ချက်ပြန်လာတယ်လို့ဒီနေ့အစည်းအဝေးမှာတက်ရောက်တဲ့ကျောင်းမဲမြို့နယ်ကပြည်နယ်လွတ်တော်ကိုယ်စားလှယ်ကိုဆိုင်ထုံးဝင်းကပြောပါတယ်။ TNN တွေကိုတွားပြီးတော့အစီအခံစာတင်နိုင်ဖို့ဆိုတာလည်းလက်ဆောင်တွေတောင်းနေတော့လိုက်ပါ။အဲ့ဒီတော့ကျောင်းလို့ဒီကြားထဲမှာဆိုလို့ရှိရင် RCSS ကတော့အခုချိန်ထိတော့မရှိသေးပါဘူး။SSPP အနေနဲ့ကတော့ခဏနေဥမာ season တစ်ခုအနေနဲ့တော့တက်လာပြီးလာပြောပါလိမ့်မယ်။ဟုတ်လေ။ကျွန်တော်အနေနဲ့ရောဒီလိုပဲပြန်ဖြေကြားရစေခဏ SSPP ကနေပြီးတော့ကိုစားပြန်လာပြီးတော့တုံ့ပြန်ပေးပါမယ်လို့ဒီနေ့အခမ်းအနားကိုကော့တိုင်းအဖွဲ့ကလူငယ်တွေ SNL ပါတီဝင်တွေလွှတ်တော်ကိုယ်စားလှယ်တွေပါဝင်လူရည်200ကျော်တက်ရောက်ခဲ့ကြပါတယ်ခင်ဗျာ